ဒီဘောဘန်တစ်ချောင်းနဲ့မိမိရဲ့အမင်းအာရုံကိုကောင်းမွန်လာစေမယ်ဒါမှမဟုတ်မိမိရဲ့မျက်လုံးကြက်သားတွေကိုအားကောင်းလာစေမယ်လေ့ကျင့်ခန်းနှစ်ခုနဲ့ပတ်သက်ပြီးတော့ဒီဗီဒီယိုမှာလုပ်ပြတော့ပါမယ်ခင်ဗျာကျွန်တော်ရဲ့မျက်လုံးကိုထိန်းချုပ်ထားတဲ့ကြက်သားကိုအကြမ်းများအဖြစ်ကျွန်တော်တို့အုပ်စုနှစ်ခုခဲချလို့ရပါတယ်ကျွန်တော်ရဲ့မျက်လုံးကိုအပြင်ကနေလာပြီးတော့တွယ်ကတ်ထားတဲ့ဒီကြက်သားတွေပေါ့နော် extraocular muscle လို့ခေါ်ပါတယ်ဒီကြက်သားတွေကတော့ကျွန်တော်ရဲ့မျက်လုံးကိုကျွန်တော်တို့ဘယ်ညာအပေါ်အောက်အဲ့လိုမျိုးလှုပ်ရှားလို့ရအောင်ကူညီပေးတဲ့ကြွက်သားတွေပါနောက်ထပ်ကျွန်တော်ရဲ့ဒီမျက်လုံးရဲ့အထဲမှာကျွန်တော်တို့ဒီမျက်လုံးရဲ့ဒီ man blue ကိုတွားပြီးတော့တွယ်ကတ်ထားတဲ့ကြွက်သားတွေလည်းရှိပါတယ်ဒါကိုကျွန်တော်က ciliary muscles လို့ခေါ်ပါတယ်ဒီကြွက်သားကဘာလုပ်ရလဲဆိုတော့အကြိမ်ကျွန်တော်တို့ဒီအနီးကပ်ကျွန်တော်စာဖတ်တဲ့အခါမျိုးမှာဒါမှမဟုတ်ဖုန်းကြည့်တဲ့အခါမျိုးမှာဆိုရင်ဒီကြွက်သားတွေကသူက contraction ပေါ့နော်ကျွန်တော်ညှစ်လိုက်တဲ့အခါမျိုးမှာဆိုရင်ကျွန်တော်ရဲ့ဒီမျက်လုံးထဲမှာရှိတဲ့ဒီ man blue ကပို့ပြီးတော့ဖောင်းဖောင်းလေးဖြစ်လာဝိုင်းလာတဲ့အခါမျိုးမှာဆိုရင်ကျွန်တော်တို့ဒီအနီးကပ်မှာရှိတဲ့အရာဝတ္ထုပစ္စည်းတွေဥပမာစာတွေအစာတို့ပါလို့ဆိုရင်ကျွန်တော်တို့ပို့ပြီးတော့ရှင်းရှင်းလင်းလင်းမြင်လာနိုင်အောင်သူကကူညီပေးပါတယ်အကယ်၍သာကျွန်တော်ကအဝေးကိုကြည့်ရတဲ့အခါမျိုးမှာဆိုရင်ဒီကြက်သားတွေကသူကခုနညံ့ရကနေပြီးတော့သူကပြန်ပြီးတော့ဖြေလျှော့လိုက်တဲ့အခါမျိုးမှာဆိုရင် man blue ကကျွန်တော်ဝိုင်းဝိုင်းလေးဖောင်းရကနေပြီးတော့ပြန်ပြီးတော့နည်းနည်းလေးပိန်သွားပြီးတော့ကျွန်တော်အဝေးမှာရှိတဲ့အရာဝတ္ထုကိုပို့ပြီးတော့ကောင်းကောင်းလေးကြည်ကြည်လင်လင်လေးမြင်နိုင်အောင်သူကကူညီပေးပါတယ်ခင်ဗျာဒီတော့ကျွန်တော်ဒီအဝေးကအရာဝတ္ထုရောအနီးကအရာဝတ္ထုတွေရောကျွန်တော်တို့ကြည်ကြည်လင်လင်ရှင်းရှင်းလင်းလင်းမြင်နိုင်ဖို့ဆိုရင်ကျွန်တော်တို့ဒီ ciliary muscles လို့ခေါ်တဲ့ဒီမျက်လုံးထဲမှာရှိတဲ့ဒီကြွက်သားတွေကကျန်းမာပြီးတော့တန်ဆွမ်းဖို့အရေးကြီးပါတယ်ကြွက်သားဆိုတဲ့သဘောတရားကသူကသူ့ကို train မလုပ်ပေးဘူးသူ့ကိုလှုပ်လှုပ်ရှားရှားမလုပ်ပေးဘူးဆိုရင်ကျွန်တော်ကြာရင်သူကလည်းသူပိန်လီသွားတာမျိုးဖြစ်တတ်ပါတယ်ကျွန်တော်လေဖြတ်တဲ့လူကိုကြည့်လိုက်မယ်ဆိုရင်အကြိမ်ရတာသူ့ရဲ့ဘဲဘဲခြေထောက်ကလေဖြတ်ထားရဲဆိုရင်အဲ့ဒီခြေထောက်ကရေရှည်အနေနဲ့မလုံမရှားပဲနေတဲ့အခါမျိုးမှာကျွန်တော်3လ6လတစ်နှစ်လောက်ကြာလာတဲ့အခါမျိုးမှာသူ့ရဲ့ညာဘက်ခြေထောက်နဲ့ပြန်ပြီးတော့ရှင်းကြည့်လိုက်မယ်ဆိုရင်တော်တော်လေးကိုတိတိတတာသူကတေးရွာတာမျိုးပိန်ရွာတာမျိုးတွေ့ဖူးကြမှာပါအဲဒါကြောင့်မလို့ကျွန်တော်ရဲ့ခန္ဓာကိုယ်မှာရှိတဲ့ဒီကြွက်သားတွေကကျွန်တော်လှုပ်ရှားပေးဖို့လေ့ကျင့်ခန်းလုပ်ပေးဖို့ training လုပ်ပေးဖို့အရေးကြီးပါတယ်ဒီတော့ကျွန်တော်ဒီ ball band နဲ့မျက်လုံးကို training လုပ်ပေးတဲ့လေ့ကျင့်ခန်းကိုစလုပ်ရအောင်ဒီလေ့ကျင့်ခန်းကတော့ကျွန်တော်နှစ်ပိုင်းပါပါတယ်ပထမတစ်ပိုင်းကတော့ကျွန်တော်ဒီ ball band ကိုကင်ပြီးတော့ကျွန်တော်လက်သဆုံးထိအဲ့လိုမျိုးအရင်ဆန်းလိုက်ပါပြီးရင်ကျွန်တော်ရဲ့မျက်လုံးကဒီဘောဘန်ထိတ်ကိုတွားပြီးတော့ကျွန်တော်အာယုံစူးဆိုင်ထားရပါမယ်ကျွန်တော်ရဲ့လက်ကိုတဖြည်းဖြည်းနဲ့မျက်လုံးသားတဖြည်းဖြည်းချင်းစီကတ်လာပါအဲ့လိုမျိုးကတ်လာတဲ့အခါမျိုးမှာဆိုရင်လည်းကျွန်တော်ရဲ့ဒီဘောဘန်ထိတ်ကိုပဲကျွန်တော်အာယုံစူးဆိုင်ပြီးတော့ကြည့်ပါကျွန်တော်အဲ့လိုအချိန်မှာဘောမန်ကိုပဲရှင်းရှင်းလင်းမြင်ရပြီးတော့ကျင်းတဲ့နောက်က background နဲ့အားလုံးကဝါးနေမှာဖြစ်မှာပါအဲ့လိုမျိုးဘောဘန်ကိုကျွန်တော်ရဲ့မျက်လုံးသားကိုတဖြည်းဖြည်းချင်းစီကတ်လာပါအဲ့လိုကရင်နဲ့မှာဘောဘန်ကရုတ်တရက်နှစ်ထပ်မြင်သွားတဲ့အခါမျိုးမှာဒါမှမဟုတ်ကျွန်တော်ဘောဘန်ကဝါးသွားတဲ့အခါမျိုးမှာဆိုရင်ကျွန်တော်အဝေးကိုပြန်ပြီးတော့ကြည့်လိုက်ပါမယ်။ဒါကိုကျွန်တော်နောက်တစ်ခေါက်ထပ်လုပ်ပါမယ်။ကျွန်တော်ဘောဘန်ကိုလက်တဆုံးထိဆန်းလိုက်ပါ။ကျွန်တော်မျက်လုံးကိုဘောဘန်ထိတ်ကိုအာရုံစူးစိုက်ထားလိုက်ပါ။ပြီးရင်လက်ကိုတဖြည်းဖြည်းချင်းစီမျက်လုံးသားလေးကိုရွှေ့လာပါ။ကျွန်တော်ဘောဘန်နှစ်ထပ်မြင်ရတဲ့အခါမျိုးမှာဒါမှမဟုတ်ဝါရတဲ့အခါမျိုးမှာဆိုရင်ကျွန်တော်အဝေးကိုပြန်ပြီးတော့လှည့်ကြည့်လိုက်ပါ။ဒီလိုမျိုးကျွန်တော်10ချိန်တရက်ကို3ခေါက်ထိလုပ်ပေးလို့ရပါတယ်။နောက်ထပ်ဒုတိယလေ့ကျင့်ခန်းကတော့ကျွန်တော်ဒီဘောဘန်ကိုပဲကျွန်တော်မျက်လုံးရှေ့ကိုထားလိုက်ပါကျွန်တော်အရင်နီးအောင်မထားနဲ့ပေါ့နော်အရင်နီးအောင်ထားရဲဆိုရင်ဘောဘန်ကမုံတော့မှာဖြစ်ပါတယ်အဲ့လိုမျိုးအရင်နီးကအောင်မထားဘဲနဲ့ကျွန်တော်ဘောဘန်ကိုကျွန်တော်မျက်လုံးနဲ့ရှင်းရှင်းလင်းလင်းမြင်ရတဲ့အကွာအဝေးအထိထားလိုက်ပါအဲ့လိုမျိုးအကွာအဝေးရောက်ပြီဆိုရင်ကျွန်တော်ဘောဘန်ကို3စက္ကန့်အထိအာရုံစူးစမ်းလိုက်ပါ1 2 3ပြီးရင်ကျွန်တော်အဝေးကိုနောက်ထပ်3စက္ကန့်ပြန်ကြည့်ပါမယ်1 2 3ပြီးတော့ကျွန်တော်အကွာအဝေးမပြောင်းမနဲ့ဒီဘောဘန်ကိုပဲကျွန်တော်3စက္ကန့်ပြန်ကြည့်ပါမယ်1 2 3ပြီးရင်အဝေးကို1 2 3အဲ့လိုမျိုးလှုပ်ပေးရပါမယ်ဒါကိုလည်းကျွန်တော်10ချိန်တရက်ကို3ခေါက်ထိလှုပ်ပေးလို့ရပါတယ်ခင်ဗျာဒီမျက်လုံးလေးချင်းကိုလှုပ်ပေးပြီဆိုရင်တခါလေကျရင်ကျွန်တော်ဒီမျက်ရိုးနှမ်းလေးကကျွန်တော်ညောင်းတဲ့လိုမျိုးနည်းနည်းလေးကိုက်ကျင်တဲ့လိုမျိုးဖြစ်လာတတ်ပါတယ်အဲ့ဒါပုံမှန်ပါပဲအဲ့လိုမျိုးပြတာကတင်းရဲ့ဒီမျက်လုံးကြွက်သားကိုတင်းကအသုံးပြုနေရဆိုတာကိုပြတဲ့သဘောပါဒီဗီဒီယိုကနေပြီးတော့အကျိုးတစ်ခုရရှိသွားမယ်ဆိုရင်တော့ comment မှာ yes လို့မှတ်ခဲ့ပေးပါဦးနော်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ